Hello အားလုံးပဲမင်္ဂလာပါရှင် Burmese USA channel လေးကနေပြီးတော့ပြန်လည်နှုတ်ခွန်းဆက်သလိုက်ပါတယ် Burmese USA channel လေးမှာဆိုလို့ရှိရင်ကျမရဲ့ America ကိုရောက်ခဲ့ကြောင်းဖြစ်ကြောင်းရဲ့အကုန်စုံကျမမှတ်တမ်းတင်တဲ့အနေနဲ့ကိုလည်းသိရှိရအောင်အများလည်းသိရှိစေလိုတဲ့မျှဝေစေလိုတဲ့စေတနာနဲ့ကျမအကုန်လုံးကိုမျှဝေပေးထားလေးရှိပါတယ်ကျမ America မှာတူနာပြီးဘယ်လိုဖြစ်လာလဲဘယ်လိုဆောင်မွေးတွေဖြည့်ခဲ့ရလဲပြီးရင် F1 visa student visa အကြောင်းလေးတွေ America မှာနေထိုင်မယ်ဆိုရင် credit card ကိုမရှိမဖြစ်အသုံးပြုရမှာဖြစ်တဲ့အတွက်ကြောင့်မလို့ credit card ရဲ့ကောင်းကျိုးဆိုးကျိုးလေးတွေပြီးတော့ immigration အကြောင်းလေးတွေပေါ့နော် refugee အကြောင်းလေး asylum အကြောင်းလေးတွေ TV ဘယ်လိုမျိုးထိုးရလဲအစရှိတဲ့ပြည့်ကျမအကုန်လုံးကိုပြပြပြီးသွားတယ်ကျမလိုမျိုးလေဝါသနာပါပြီးတော့ YouTube မှာ sharing လေးတွေလုပ်ချင်တယ်မျှဝေခြင်းနဲ့မှတ်တမ်းတင်ခြင်းနဲ့အကျိုးကျေးဇူးခံစားခြင်းနဲ့ဆိုလို့ရှိရင် YouTube မှာငွေဘယ်လိုရှာရလဲဆိုရယ်ဗီဒီယိုလေးအစားအကုန်လုံးကိုကျမ transparent ပွင့်လင်းမြင်သာအကုန်လုံးပြသပေးထားတာဖြစ်တဲ့အတွက်ကြောင့်မလို့ဗီဒီယိုလေးကို like လေးလုပ်ထားပေးပါ channel လေးကို subscribe လေးလုပ်ထားခြင်းအပြင်တခြားဗီဒီယိုတွေကိုလည်းအဆက်မပြတ်ကြည့်ရှုနိုင်မှာဖြစ်ပါတယ်ဒီနေ့ Burmese USA channel လေးကပြပေးမယ့်အကြောင်းအရာကတော့ကိုကအကယ်လို့ပေါ့နော် payment check တခုရတယ် check လို့ခေါ်ပါတယ်နော်အဲ့ဒီဟာလေးလည်းရှင်းပြခြင်းနဲ့ America မှာ check ဆိုတဲ့ဒီပတ်စံရတဲ့အချက်လက်မှတ်ပေါ့နော်ကို CHECK check လို့ခေါ်ပါတယ်အဲ့လိုပဲရေးပါတယ်နော်ဒီမှာနော် big fat check အင်္ဂလန်တို့ဒီယူရိုဘတ်တို့ကြတော့ check လက်မှတ်ပေါ့နော်ချက်လက်မှတ်ပေါ့ကို CHEQUE ဆိုပြီးတော့စလုံးပေါင်းပါတယ်ဆိုတော့ကိုက America ကသူတယောက်ကချက်လက်မှတ်ပေးပါ CHECK check ဆိုပြီးရေးရင်ဒါ spelling မှားတာမဟုတ်ပါဘူးเนาะဒီဘက်ကဒီလိုပဲရေးပါတယ်သုံးပါတယ်ဒါ spelling အမှန်ပါဒါကတော့ကျွန်မဈေးခဏဝယ်လို့ Rakuten နေပြီးတော့ကျွန်မတို့ထုတ်ပေးချက်လက်မှတ်လေးဖြစ်ပါတယ်အဲ့ဒါလေးကိုကျွန်မတို့ဘယ်လိုမျိုးချက်လက်မှတ်ကိုဟိုပါပေါ့နော်ဘန်ထဲကိုထည့်ကြမလဲဆိုတော့ချက်လက်မှတ်တစ်ခုမှာအမေရိကကိုရောက်လာပြီဆိုလို့ရှိရင်ချက်လက်မှတ်တွေအသုံးပြုကြတော့မယ်ပေါ့နော်အဲ့ကျန်ချက်လက်မှတ်ရပြီကိုချက်လက်မှတ်ပေးပြီဆိုတော့ဒီချက်လက်မှတ်ကိုဘန်ထဲကိုဘယ်လိုထည့်ကြမလဲဒါမှမဟုတ်ကိုကသူများကိုချက်လက်မှတ်ပေးမယ်ဆိုလဲဘယ်လိုရေးရမလဲဟုတ်ပြီနော်အဲ့ဒါလေးပါကျွန်မပြပေးသွားမယ်အဲ့တော့ဒါသူများကကိုကိုပေးတဲ့ချက်လက်မှတ်ဒီချက်လက်မှတ်ကိုလက်မှတ်ထိုးပြီးတော့ကိုဘန်ထဲမှာထည့်မခြင်းကိုပတ်စံမဖြစ်ပါဘူးအဲ့ဒီကြောင့်မလို့ဒီမှာ do not write stamp or sign below this line ဒီရဲ့ line ရဲ့ဒီအောက်မှာဘာမှသွားမရေးပါနဲ့ဘာဖြစ်လို့လဲဆိုတော့ဘန်ကသူရေးစရာရှိတာဒီမှာရေးဖို့ရှိနေလို့ပါဒီမှာကိုဘာမှမရေးပါနဲ့ line 3 line တောင်ရှိပါတယ်အဲ့ line မှာကိုဘာလုပ်ရမလဲဆိုတော့လက်မှတ်ထိုးရပါမယ်ဟုတ်ပြီနော်လက်မှတ်ထိုးရပါမယ်လက်မှတ်မထိုးမချင်းချက်လက်မှတ်ကဘန်ထဲကိုရောက်မှာမဟုတ်ပါဘူးပြီးသွားလို့ရှိရင်ဒီမှာအောက်မှာလည်းဗာရေးထားဆို Federal Reserve Board of Governors တဲ့နော်ဒါတွေကတော့ဘာမှတော့သိစရာမလိုပါဘူးကျွန်မဒီလိုပဲပြပေးရပါနော် Document security includes warning band copy ဒါတွေကတော့သိဘာမှသိစရာမလိုသိစရာလိုတာကဒီမှာဘာမှမရေးပါနဲ့ဒီမှာလက်မှတ်ထိုးပါလက်မှတ်ထိုးပြီးသွားပြီဆိုလို့ရှိရင်လက်မှတ်ထိုးပြီးသွားပြီဆိုလို့ရှိရင်ကိုကဘန်ကိုသွားပြီးတော့ကိုရဲ့ဘန်အကောင့်ထဲကိုဘန်ကတ်ဖြစ်ပေးလိုက်ဒါမှမဟုတ်ဘန်အကောင့်ဖြစ်သူတို့ပြောပြဒီအကောင့်ထဲကိုထည့်ချင်လို့ပါဆိုရင် probably ဖြစ်နိုင်တာကတော့သူတို့ကကို ID တောင်းလိုက်မယ်ကိုရဲ့ ID နဲ့ဘန်ကတ်ကိုပေးလိုက်လို့ရှိရင်ဒီချက်လက်မှတ်ကိုဘန်ကကိုဘန်ရဲ့အကောင့်နဲ့ check-in နဲ့ထည့်မှလား saving နဲ့ထည့်မှလားထည့်ပြီးမှဖြစ်ပါတယ်အဲ့လိုမဟုတ်ပဲနောက်တစ်မျိုးထည့်လို့ရပါသေးတယ်အဲ့ဒါပါလဲဆိုတော့ကိုကဒီချက်လက်မှတ်ကိုဓာတ်ပုံရိုက်ပြီးတော့ဒီmobile deposit လို့ခေါ်ပါတယ်เนาะ mobile deposit ဆိုတော့ mobile နဲ့ဒီ mobile phone နဲ့ပဲကျမတို့ချက်လက်မှတ်ကိုကိုကနဲ့ကိုလက်မှတ်ထိုးမယ်အရှိစဒီချက်လက်မှတ်အရှိကိုဓာတ်ပုံရိုက်မယ်အနောက်ကိုဓာတ်ပုံရိုက်မယ်ရိုက်ပြီးတော့ကိုရဲ့ဘန်ကတ်ထဲဒီကိုဘန်ကဖုန်းထဲကနေကြည့်လို့ရရမလားအဲဖုန်းထဲကနေကြည့်လို့ရတယ်ဥပမာကိုဘန်ကော့အမေရိကသုံးတယ်ဘန်ကော့အမေရိကရဲ့ application တွေကိုကျမတို့login sign in ဝင်လိုက်ပြီးတော့အဲ့ဒီမှာ check deposit ဆိုတဲ့နေရာမှာဓာတ်ပုံရိုက်ပြီးတော့ထည့်ရမှာဖြစ်ပါတယ် application ကပြောတဲ့အတိုင်း check ကိုအရှိအနောက်ဓာတ်ပုံရိုက်ပြီးထည့်ပြီးသွားပြီဆိုလို့ရှိရင်သူက check submitted ပေါ့နော်ဒီ check ကအဆင်ပြေပါပြီသူတို့လက်ခံပါတယ်ဝင်သွားပါပြီဆိုပြီးတော့ဒီလိုစာလေးတစ်မျိုးပေါ်လာလိမ့်မယ်ဘန်မတူတော့စာချင်းတူချင်မှတူမယ်ဒီလိုပုံစံပေါ်လာလိမ့်မယ်ပေါ့နော်အဲ့ကြလို့ရှိရင်တော့ဘာရေးထားလဲဆိုတော့ဒီဘန်မှာတော့ဘာရေးထားလဲဆို hold on to your check until you see the full deposit amount posted in your accounts past transactions တဲ့ပြောချင်တာကဒီချက်လက်မှတ်ကိုအခုဒီမှာထည့်ထားပြီးဆိုပြီးတော့ကိုကနှုတ်မဲ့ပလိုက်ပါနဲ့တဲ့တင်ထားပါတဲ့โอเคเนาะဘယ်ထိတင်ထားရမလဲဆိုတော့အဲ့ဒီ processing ဆိုတဲ့နေရာလေးကနေပြီးတော့ posted လို့ပေါ်သွားတဲ့အထိဒါမှမဟုတ် deposited လို့ပေါ်သွားတဲ့အထိကိုတင်ထားပေးပါတဲ့ဒီနေရာမှာ America
မှာ check လက်မှတ်စတုံးဖူးတာပေါ့နော်ကျမကတော့တခြားချက်လက်မှတ်တွေလည်းဒီလိုပဲလို့ကျမယူဆပါတယ်ထင်ပါတယ်ဒါပေမဲ့ချက်လက်မှတ်ရဲ့အကြောင်းကျမနည်းနည်းလေးရှင်းပြခြင်းနဲ့အလိမ်မခံရအောင်လို့ပါတခြားလေးနားထောင်ပေးပါနော်ချက်လက်မှတ်နဲ့ကိုကပတ်စံလက်ခံပြီဆိုလို့ရှင်တတိထားပါချက်လက်မှတ်ဆိုတာကစာရွက်ပေါ်မှာလက်မှတ်ထိုးပြီးတော့ amount တစ်ခုကိုရေးပြီးကိုကိုပေးတာပါသူ့ဘဏ်ထဲမှာအဲ့ပတ်စံရှိမရှိဆိုမကျင်းသေးပါဘူးအဲ့တော့ဒီချက်လက်မှတ်ဆိုလို့ရှင်ကျမကိုသူ990ကျော်ပေးရပေါ့နော်ဒီကုမ္ပဏီကပေးရပေါ့ဒါပေမဲ့ဒီကုမ္ပဏီကပတ်စံတလောက်ရှိလားမရှိလားဆိုတာကျမမသိရအောင်မသိရတဲ့အတွက်ကြောင့်မလို့ကိုကဒီကျမဘဏ်ထဲကိုဒီချက်လက်မှတ်ကိုကျမဘဏ်ထဲကို990ကျော်ထည့်လိုက်တယ်သို့တော့အဲ့ဒါကြောင့်မလို့လေဒီချက်လက်မှတ်ကိုတင်ထားပါလို့သူကပြောတာနော်ကျမဘဏ်ထဲကိုဒီစာရွက်ကိုထည့်လိုက်တယ်ဒါပေမဲ့ဟိုဘက်ဘဏ်ထဲမှာပတ်စံအလောက်မရှိတဲ့အခါကျရင် check bounce ဖြစ်တယ်လို့ခေါ်ပါတယ် bounce လို့ခေါ်ပါတယ်เนาะ check bounce ဖြစ်တယ်ဆိုတာဘာလဲဆိုတော့ကိုကဒီပတ်စံကို तू ကစလက်မှတ်ထိုးပြီးတော့ amount တစ်ခုရေးပြီးလို့ကျမကိုပေးလို့ကျမဘဏ်မှာသွားပေးတယ်ဆိုပေမဲ့လည်းဟိုဘက်ဘဏ်ထဲကနေပြီးတော့ကျမဘဏ်ကထုတ်မရတဲ့အတွက်ကြောင့်မလို့ဟိုဘက်မှာပတ်စံမရှိဘူးပေါ့เนาะပေးရသူရဲ့ဘဏ်ထဲမှာပတ်စံမရှိလို့ပဲဖြစ်ဖြစ်ဒါမှမဟုတ်အဲ့အချိန်ကာလမှာကျမဘဏ်ကထုတ်တဲ့အချိန်ကာလတခုမှာပတ်စံမရှိဘူးဖြစ်သွားတဲ့အတွက်ကြောင့်မလို့သူကကျမပတ်စံထုတ်လို့မရဘူးဖြစ်သွားတယ်အဲ့ဒီခါကျလို့ရှင်ချက်က bounce ဖြစ်တတ်ပါတယ်เนาะအဲ့တော့ကိုသူများကငွေလွှဲလို့ပဲဖြစ်ဖြစ်ဒါမှမဟုတ် service fees တခုခုပေးလို့ပဲဖြစ်ဖြစ်အဲ့ချက်က bounce ဖြစ်မဖြစ်ဆိုတာမကျင်းသေးပါဘူးမကျင်းသေးတဲ့အတွက်ကြောင့်မလို့ကိုကချက်လက်မရပြီဆိုပြီးတော့ပျော်ပြီးတော့ကိုရဲ့ service တခုခုပေးလိုက်တယ်ပစ္စည်းတခုခုကိုပေးလိုက်တယ်ဆိုလို့ရှိရင် bounce ဖြစ်သွားခင်ကိုကခံရတာပေါ့เนาะအဲ့ဒါလေးကိုအရင်သတိထားဖို့လိုပါတယ်ဒါကတော့ကျွန်မဈေးခဏခဏဝယ်လို့ Rakuten နေပြီးတော့ကျွန်မကိုထုတ်ပေးချက်လက်မှတ်လေးဖြစ်ပါတယ်အဲ့တော့ Rakuten ကိုဘယ်လိုသုံးရမလဲဆိုတဲ့အကြောင်းရင်းလေးရယ်application လေးဘယ်လို download လုပ်ရမလဲဘာတွေဘယ်လိုဝင်ရမလဲဆိုရဲလက်တွေ့လေးကိုသိချင်တယ်ဆိုလို့ရှင်နောက်ထပ်ဗီဒီယိုလေးကိုကျွန်မဒီထိတ်လေးမှာ link လေးမှာချထားပေးမယ်အဲ့ Rakuten ဘယ်လိုသုံးရလဲဆိုအဲ့ဒီမှာကြည့်ပေးပါကျမရဲ့ link ကလေးကနေဝင်ပြီးတော့ sign in sign up အကောင့်ဖွင့်လိုက်တယ်ဆိုလို့ရှိရင်မိတ်ဆွေရောကျမရောက30စီရရှိမှာဒေါ်လာ30စီရရှိမှာဖြစ်ပါတယ်အကယ်လို့ကျမ link ကမသွားလို့ရှိရင်မိတ်ဆွေလည်း30မရဘူးကျမလည်း30မရပါဘူးအဲ့တော့ကျမကိုဒီ information လေးပေးလို့ကျေးဇူးတင်လို့ပဲဖြစ်ဖြစ်မိတ်ဆွေအနေနဲ့ဒေါ်လာ30 bonus ရရှိလို့ပဲဖြစ်ဖြစ် link လေးကိုနှိပ်ပြီးတော့ sign in sign up လုပ်ပြီးတော့ဝင်မှာကျမကိုယ်တိုင်လက်တွေရရှိတာမို့လို့ကျွန်မ recommend ပေးပါတယ် Rakuten application လေးကိုသုံးပြီးတော့ဈေးဝယ်ပါလို့တိုက်တွန်းချင်ပါတယ်เนาะအဆုံးထိကြည့်ရှုအားပေးရတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်ရှင် Burmese USA channel လေးကို like and subscribe လေးလုပ်ထားပြီးတော့ပြန်လည်လာရောက်ပြီးတော့အများအားကြရတဲ့ USA က Burmese တွေအောင်မြင်တဲ့မြန်မာပြည်သားတွေဖြစ်ကြပါစေလို့အားလုံးကိုဆုတောင်းပေးလိုက်ပါရရှင် Bye bye Even when you feel low, you can still go. Even when you feel slow, you can still go. Even when there's no hope, you can still go. I never answer to no, man, I still go.